ရက်ပြာသောလာဇန်၂ရက်ညကြကားလာ9နာရီအချိန်ကစတယ်လို့ဟောပင်မြို့ညစီရာကျောင်းတဲ့ဟုတ်လားဆင်ကျင်းပါသောသီးတကူဓမ္မသဘင်ကိုယခုကမေတ္တာသီလမေတ္တာပဏနာနဲ့စတင်ဖွင့်လှစ်ပါပြီ ဓမ္မသဘေဘွားသောအခေရောက်ရှိလာကြကုန်သောတရားချက်ခင်သူတော်ရှင်ပရိသတ်အပေါင်းတို့နှင့်တကွသုံးဆယ်တပုံးအရာဆယ်မြင့်နှာအနန္တစัจ ธรรมะตะเบิงก็สัตย์เต็มพ้นเลยบาบีธรรมะตะเบิงสัตย์เต็มพ้นเลยบีสรเอาอีนายีมาชินายีเนี่ย
Germany nenga Munich mio ma dia de boy horonga mane bai pida nia ngase lau la jar aide ma jama ma ga nia lau ba jama yau ja ngase lau be la era boya mane kin so ro no se po li good morning ladies and gentlemen pa nya byo နောက်ထောင်တဲ့လူတွေကယောက်ျားအလာနဲ့ပြီးတော့မိမတွေကြီးလာတာဂျာမနီမှာဒီတိုင်းပဲလာလို့ပြောတော့ဂျာမန်မှာတယောက်ကရှေ့ဆုံးကသူကထားဘမမပြီးကောပဲလို့လဲဟုတ်ပဲအတိုင်းပဲလို့ပြောမိမတွေပဲလာတယ်နော်အဲ့ဒါ I would like to know no Why male and female are mostly coming to the Dhamma talk, no? Females are very few. This is the main question. So, hey, Java Mara, Pshira, the video of Pshira, the Pshira, the Nasam, the main Pshira. ယောက်ျားတွေသွေးကုန်ပြီတော်ရကမ္ဘာစစ်ဖြစ်တော့ကဂျာမနီကဟစ်တလာကလူတွေသတ်လွန်ကြမ်းတမ်းရက်ဆက်ရိုင်းဆိုင်လွန်လို့ဂျာမနီနိုင်ငံကိုရုရှားရဲ့ပြင်သစ်ရဲ့အင်္ဂလိပ်ရဲ့အမေရိကန်လေးနိုင်ငံမှာမေးဖွဲ့ပြီးတော့ဝိုင်းတိုက် ဂျာမန်ရှုံးတယ်လက်နဲ့ချစစ်ပွဲကြီးပြီးတော့စည်ရင်ကောင်းလေတော့ဂျာမန်စစ်သား36တန်းသေသွားတယ်စစ်သားကြီးပေါ့စစ်သားဘယ်လောက်သေလဲအဲ့ဒီစစ်သားတွေအကုန်လုံးယောက်ျားတွေကြီးပဲမို့လားမိမစစ်သေးတော့ဆိုတာဟန်ပဲနောက်ဘက်ကသူနာပြူတက်လောက်ရှိတာ အဲ့ဒီ36တန်းလုံးအကုန်လုံးအိမ်တောင်ရှိမိမရှိတဲ့စစ်သားတွေကြီးပဲလို့ထားတွေ့မုတ်ဆိုးမစစ်ဟာသိယုံမုန်းစရာကောင်းအဲ့မိမ36တန်းနဲ့ဒီကလေးတွေဘယ်လိုလုပ်ထမင်းစားအဲ့ဒုက္ခဟာနင်းတော့ဒုက္ခမဟုတ်ဂျာမနီမှာ စစ်တန်းအကြီးတဲ့ခံရတဲ့တိုင်းပြည်တိုင်းကအဲ့ဒီဘေးဒုက္ခရှိတယ်ဗမာပြည်ကလည်းပဲပါတယ်အဲ့ထဲလွန်လိုက်ရတဲ့ကဖြစ်လာတဲ့ပြည်တွင်းစစ်ဟာဂုတိမှမပြီးပဲအဲ့ဒါတိုင်းပွဲဟေ့ဆိုသေးရင်ယောက်ျားကြီးပဲသေးတာမဟုတ်လားအဲ့ဒါကြောင့်မိမတွေကြမ်းနေတာဒါပဲအဲ့ဒါဂျာမန်မှပြောသွား အဲ့ဒါတဆက်တဲ့ဆက်ပြောမယ်ဟဲ့ဆက်ပြီးတော့ဂျာမနီနိုင်ငံကိုပြန်လီထူထောင်တော့ဒီကနေ့ဂျာမနီကကမ္ဘာမှာထိတ်တန်းရောက်နေတယ်ကွာအောင်းဩစရာကောင်းအဲ့ဒါဘယ်လိုလုပ်ထူထောင်လိုက်တယ်လဲဆိုတာပြောတော့သူဖြေတာအရှိကြီးအဲ့ဒီအပိုင်းကိုဗရဏဟိုနောက်မှပြောမယ်စတဲ့ထူထောင်တော့တဲ့ဆဲယုံအလုပ်ယုံနေမှာအလုပ်သမားမှန်သမျှမိမတွေကြီးပဲအလုပ်လုပ်ကြတယ်ဗျာ ဘာစကားတွေပေါ်မှာကြည့်လိုက်ရထားတွေပေါ်မှာကြည့်လိုက်မိမတွေကြည့်ပဲကျန်နေသောယောက်ျားလေးနည်းနည်းပါပါကအလုံးလုံးမလို့အလုံးယုံသွားဖို့ကိုယ်ပိုင်ကမစည်းနိုင်တဲ့ယောက်ျားမှတ်တိုင်မှာသွားဆောင်ဘာစကားလာလို့ကြည့်လိုက်ရင်ဘာစကားပေါ်မှာမိမ၅၀လောက်ပါလာအဲ့ဒီယောက်ျားတယောက်နှစ်ယောက်ဘာစကားပေါ်မတက်လီနဲ့ဗျာမတက်လီနဲ့ တက်လိုက်ရင်ဘာဖြစ်မယ်ဆိုတာစဉ်းစားကြည့်ဟိုမှာ90လောက်ကဒုက္ခဖြစ်နေတယ်ယောက်ျားမရှိဘူးလေသဘောပေါက်သွားပြီခေါ်လားအဲပေါက်သွားပြီသူတို့ဟုတ်လားသဘောတွေကသိသိပေါက်နေတော့သိခက်တယ်တော့အကုန်ပြောလို့မဖြစ်ဘူးတက်လိုက်ကားပေါ်တက်သွားမိရင်ကားတကားပိတ်ပြီးတော့
ยามามะเตี่ยวเนี่ยก็กำบ้องเนี่ยไดบาโกด้านเนี่ย6ปีတော့အလုံးရောမမောင်ဘူးသူတို့မောင်းကျင်တဲ့ဂျုံကောင်းကောင်းမောင်းပါလားအဲ့ဒါလို့ဖြစ်တာเนาะအဲ့တော့ဘုန်းကြီးတို့ပြိတ္တာကြီးစိတ်ရဲ့ဒံကျက်ဟာเนาะတခြားကိစ္စတွေအများကြီးရှိတဲ့ထဲကအဲ့ဒါယောက်ျားမိန်းမကဘာမှာဟန်ချက်မညီပဲနဲ့ယောက်ျားတွေသိပြီးတော့ ဒီကနေ့အလေးအနက်ဒါမေတ္တာရပ်ပါတယ်။ဒါနဲ့ပဲရေသိချကရောပွားသိပြန်ရင်ကောင်းတော့ပြီ။တခြားအမျိုးသမီးတွေလောမွေးဖွားတဲ့နှုံးကိုကြည့်လိုက်ရင်လည်းအမျိုးသမီးမွေးဖွားတဲ့နှုံးတွေများနေတယ်။တိုင်းပြည်တိုင်းရဲ့မွေးဖွားစင်းကိုသွားကြည့်။အဲ့ဒါကမာလဲလို့ဆိုတော့ဒါကဓမ္မနဲ့ဆိုင်တဲ့အပိုင်း။ဘာနဲ့?ကာမေသူမိစ္ဆာစာရအမှုလွန်ကျူးတာတွေမြန်းမြန်းလာရင် ယောက်ျားတွေမွေးဖွားနှုံနေနေသွားဆာဆာရနှုံးကလည်းဘလောက်ကဘာမှပြန့်ပွားပြီးတော့စိမ့်မဲ့ကမ်းမဲ့ဖြစ်ကုန်ကြပြီလေဆိုတာစဉ်းစားကြည့်ပေါ့အဲ့တော့အဲ့ဒီအကြောင်းလေးအဲ့ဒါလောက်ပြောပြီးတော့ဘုန်းကြီးတို့ဓမ္မကထာစပါဦးအမျိုးသမီးတွေများတာကိုအကြောင်းပြပြီးတော့ဒီကနေ့တရားပွဲကအမျိုးသမီးတရားပွဲပဲဟောဒီနေ့ကတော့အမျိုးသမီးတရားပွဲပဲ မြတ်စွာဘုရားကောသလတန်းရဲ့မြို့တော်တာဝတိဇေရောအကြောင်းတိုင်မှာနေနေတော့ကဥပ္ပဆာလာသီရိအဲ့ဒီဥပ္ပဆာလာသီရိဆိုတဲ့ယဟန္တာမတယောက်ပြောသွားတဲ့ဟောသွားတဲ့လောကကြီးရဲ့အပေါ်မှာသုံးသက်ချက် 4 ခုအဲ့ဒါ4ခုဒီကနေ့ပြောပြမယ်ဥပ္ပဆာလာသီရိပြောသောလောကဤသဘောတရား၄ပါးဘုသူပြောမြတ်သမီးတွေအားအပါအပြောဒါခင်ဗျားတို့အတွက်အားပေးတရားဘာသီရိအရှင်သာရိပုတ္တရာမြတ်စွာဘုရားရဲ့ ညာဘက်မှာနေရာရတယ်ဧကသာဝကပညာထုချွန်တယ်အဲ့ဒီရှင်သာရိပုတ္တရာရဲ့နှမ3ယောက်ရှိဇာလာယဥပ္ပဇာလာယသီသူပ္ပဇာလာယလို့နှမကလေးပဲနှစ်ယောက်ဇာလာယဥပ္ပဇာလာယသီသူပ္ပဇာလာယပြောပဲနှစ်ယောက် ရလိုက်ဇာလာဥပ္ပဇာလာသီသူပ္ပဇာလာစာရေးကြီးလာသေရမလားဇာလာယဥပ္ပဇာသီသူပ္ပဇာလာယလောသာရိပုတ္တရာမှာနှမ3ယောက်ရှိတယ်ညီကလေးလည်း3ယောက်ဥပ္ပသေနယေစုံထယေရေဝတယေညီကလေးကလည်း ဥပသေနယေစုံဒယေရေဝတယေဘုန်းနဲ့ပေါင်းရင်ညီကောင်မောင်နှမအလုံး9ယောက်ပုံသားမျိုးတွေညာသောနဲ့မဝေးဘူးဆက်လေးမိုင်လောက်ပဲဝေးတယ်နာလန္ဒမြို့မှမွေးဖွားကြတဲ့မိသားစုမြတ်စွာဘုရားတဝါရပြီးရဟဇာ ကဘုရားသာသနာအရင်ဆုံးဝင်တယ်။အကုန်ကြီးသာရိပုတ္တရဟန္တာဖြစ်ပြီးတော့ဥပသေနတို့စုံတာတို့ရေဝတာတို့ညီလေးတွေတယောက်ပြီးတယောက်သာသနာတော်ထဲခေါ်တဲ့။နတ်နမလေး3ယောက်ဇာလာဥပ္ပဇာလာသီသူပ္ပဇာလာညီကောင်မောင်နှမ9ယောက်လုံးကအာလောယန္တာဖြစ်ပြီးတော့ဘဝစရုပ်သိမ်းပြီးတော့ချုပ်ငင်းကြတယ်။ အဖေကဝင်ကန်တပုံနာအဖေနာမည်အ
अमे नामे का रूपा तारी रे ऐ मीवा नबा बोना म्योरी ठंडिया दागिया मेम्यो भेदे เตตตะกอระมะทานก็ตาริตะมีนี่อกวนทวาดอเมยอผิยอมจินะจอกอวิยีเวกันตะก็เมษะเตติยะผิเนเวเปญมายีโกเวเรอเสเนเวดีไดนะบวะสะตุยุทธิ์ไถนวาดอเมยุบะตาริก็รอตาตะมีฉิเตเนียมาอภิเยนะลุงตาแท้อเมนะลุงตากะปูปี้รอเปาะเปาง เอไรยะตานิตะมีเนี่ยยานนายานนามาเนี่ยไอ้ล่ะยะอเมก็ก้าวๆลุจุยปรินิพพานสังฆานี้นอกซုံးนี่จ้ะรอไอ้เปลี่ยนตัวอเมตายีปวยเกเรอะคันตาบัวกันนี่เปลี่ยนเปลี่ยนไล่ซ้ําบาบาละมุโลเลยไอ้อะคันมาตายีปรินิพพานปิ้วมุโลสุอเมก็เปลี่ยนไปเอไรปรินิพพานสังฆานี้เลมา ရှင်သာရိပုတ္တရာဆိုတဲ့အကြီးဆုံးသားကြီးကအမေကိုဟောသွားတာအမေအဲ့ဒီမှာဒိဋ္ဌိဝိသေကိစ္စပြောပြီးတော့သောတာပန်ဖြစ်ကြံရစ်တယ်အဘေဝေငါတ္တကတော့ဘယ်သူမှမကျေနပ်ဘူးတရဏဂုံလည်းမတည်ဘူးဒီလိုပဲသွားအဲ့တော့ဒီမှာကြည့်လိုက်အဟောစရာကောင်းတာကအဖေမိစ္ဆာဒိဋ္ဌိအမေသောတာပန်နော်သာသမီခုနှစ်ယောက်စလုံးဘာဖြစ် เออบวชมากุตุปิจจารุงาบุญญีเทนน่ะนี่ก็มนมะ9อย่างก็ตะสุเรตะบองเรตะสิทธิ์เรตะวันเรสิทธิ์ตุตะบอดุทีโลอกอลองหญิปี้รอปิ่กแก่บုံป้อเรนิพพานဝင်တော့9อย่างสလုံးตะบองเรจั่วตัวจ้ะยอสยาอีเออน่ะสิทธิ์เสรณะตะดาตีละมะตูเหม่เรปุคคุรีบาเปิละอกั่วๆปะๆจั่นยึดเดเออน่ะจะสุปังสุปังဆိုတဲ့กิสสะมา เออจะสุปังสุปังဆိုတဲ့กิสสะมาเลเจ่หญิบ่โลเรလို့အလုံးမှတ်တာတတ္တာယေသီလယေစာဃယေပညာယောကြည့်ပါအဲ့ဒီလေเจ่หญิပြီးတော့လို့ညီဘိဆိုရင်ဒါညီညွတ်တဲ့ဖွဲ့စည်းပဲယောကြည်ချက်တွေညီနေရ သေလကိုခြင်းတရားတွေညီဟာစာကဆွတ်လွတ်တဲ့စိတ်ဓာတ်တွေညှိတာပညာအဲ့ဒီလေးချက်ညှိလှုပ်လို့ရှိဣဘဝမှာလည်းအတူတူပဲနိဗ္ဗာန်မရောက်ခင်လူပြည်နဗီကျင်လီတော့လည်းအတူတူပဲနိဗ္ဗာန်ဝင်တော့လည်းတစုတဲ့တပေါင်းနေတဲ့သာရိပုတ္တရာတို့ညီကောင်မောင်နှမခုနှစ်ယောက်လို့ပြိဿာကြီးပြောစရာကြီး เอราเชียวเปียงเปียงต้อมบ่ก็บะยาเมเนบ่ทิศาถะบาบาบาตั้วสุต้อมมะนี่ละเอริสุรหุชิมาหุละเลเจตานิอิถะมาสุมาต้อมบ่มะโลกูตันตระมาอตุรุผิ่เมฮอล่ะเอกตากัมมังกัตตวานะปุญญะขิเตนุตตระเอกตอตันตระไตวานะเอกตอวินิวัตตะยัง อนุตตระเรอตุมะสิญญะละสวนตองบัญญะอคิเตกามุမျိုးเสกโกเจ้ฉะใส่ပြောหยาเลียมีก้องเนี่ยดูได้ที่พญาเมียสวดทานารอมาเอกตอตสุเดตะบองเนี่ยบาริป้องเลยส่วนยินตะตาทีละเนี่ยปริตายบาริป้อง ตัฏฐาทีละสังฆปัญญาลีเจญีสวาสุป้องญะกုံติဖြစ်၍เอกตอตสุเรตะบองเนตันตระไตตวานะลุปิเนนัพปิโซเรทุกขติตันตระตะควยมาเปาะเปาะจีจินลีจายะกုံติဖြစ်၍ลุปิมาแลตูรุนัพปิมาแลตูรุบ่ เอกตอตันตระไตตวานะลุปิเนนัพปิโซเนทุกขติตันตระตะขวัญมาเปาะเปาะจีจินลีจายะกုံติဖြစ်၍เอกตอตสุเตตะบองเตอุมะกวยไตมะเปเวนิวัตตะยังแม้เกผ่องนี้เปาะเปาะสีกา
อเมยทีเพียงโมยาในบุตรอองจังงานสีรออดุรุสัมยังเจตังวิญญาณเลกังตะดิ คนเดียวสลบนี้ก็มนต์มาตระเนิบันสวยบงโกลงนามุตวาจาบีไอ้คนเดียวเด็กก็กูเจอมาก็อุปัสสาลาบรรดาเลยปฐมอายุมาเป็นยะหันปิ๋วเลยยะหันดาผิดปฐมอายุสุดาบลาวเลลุไปยังต้องเสียต้องนี่เอาไปกูปฐมอายุเขา 96年的地，阿来办土地呀，阿有块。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 96年的地，阿来办土地呀，阿有块
Banari, Shir. Lulaza Dweet Dogwe, Lulaza Yusagwe, Lululala Yidagwe, Zorariga, Piyada, the Nama, Shita. And I know the Champa Pane, Boyda Brindai, says on Dwerega, Loga Nidigo, Pa. Babiol says on Dwe, Labiami. Yo, Bennett on Dwe. Get Dwebia than says on Bia on Dwebia. Then y'all have Amen, you will not come. Bona yijan binya, then y'all is the name. The Moni Hilo Kore, Gai, Gai, Jaga, Era, the Bidoye, says on Red Pire. They own you and then, no, they own you and then, yeah. Begging up to you, Jaga, the monastic education, Kaima, Chilit, the book. Let us head out of him, I got you, no. Pana bala kega de yonyo naha, dola yeke mamshiro. Dola yesu a kega de yonyo naha, no? Nawada ke mamshiro. Nawada kega de yonyo naha, nayaga ke mamshiro. Nayaga kega de yonyo naha, good democracy suya keja role, mashibia mumola. Erejo, kamatan logama. อะโลมยาได้สกาตะโลกูลูเป็ดดีก็ပြောတယ်ပြောတာလူเป็ดပြောတာဖြစ်ပြဖြစ်ပြဆိုတာဖြစ်ပြဖြစ်ပြလို့ပြောတာတဲ့ဟုတ်တော့ဟုတ်တယ်လို့ပဲအကုန်ဖြစ်ဖြစ်ပြတာဘူးရှင်းရလောက်တာတဲ့ဥစ္စာကတော့နောက်ကလိုက်လေအကုန်ဖြစ်ဖြစ်နေတာပဲเนาะဘယ်ရမှတ်မိသေးတယ်ဟိုတော်လိုင်းဆိုရခဲ့တိုင်းနဲ့ပြီးနေရိမှာ ไดเนี่ยปีเนริมาไดเนี่ยปีเนริมาล่ะโหไส้ပြိုးနဲ့မွေးမြူရေးချမ်းများဆိုတာကုတိဘုန်းကြီးကောင်းကောင်းမှတ်မိတယ်ဇဂိုင်းတိုင်းမှာဘုန်းကြီးတော့အဲ့ဒီနာမကြမကြဖြတ်သွားတယ်တဲ့တိုင်းတစ်ခုစီတစ်ခုစီစိုက်ပြိုးရေးမွေးမြူရေးဆိုချမ်းကြီးတွေလောက်ရတယ်အာချက်တွေဝတ်တွေဘယ်တွေနွားတွေစိတ်တွေသိုးတွေအကုန်မွေးသိပင်နေအကုန်စိုက်စားလို့ရတာအကုန်စိုက်เนาะစားလို့ရတာအကုန်မွေးကိုပေါ်လစီကဆိုရှယ်လေ
ဖြစ်ပြီးတာပဲเนาะ တကယ်ရတယ်သိကောင်းတယ်ရှေ့ကလူတွေလောက်တော့ကောင်းမှန်လဲမလို့ဘူးကွာငါသက်ထွယ်မယ်ဆိုဆက်ထွယ်တာအဲ့ဒါကိုယ်နဲ့ကဖြစ်ပြဲဖြစ်ပြဲဆိုတာဝိပဿနာစကားကိုအကျင့်သမားကပြောလိုက်တာဖ
ဖြဲပြဲလို့ပြောတာပါကွာတဲ့ဘုံဖြဲနေကြတာပါပဲတို့တော့တယ်အဲ့တော့ဒေတာလေတဲ့ကြောင့်နေမပြေညွန်းတန်ပေါင်းเนาะဘယ်နှခုလောက်ပြောင်းပြီးပြီလဲရည်ကြီးပါဘောနဲ့ရည်ကြောင်ပညာသင်ကြားရေးစနစ်ဆယ်ဆောင်တွေခုထိမပြောင်းပြောင်းလားပဒမတဆောင်ကဘာလဲ ဖြဲပြတဲ့ပါတော့မင်္ဂလာသုတ်ဒုတိယကအတွင်းအောင်ချက်အပြင်းအောင်ချက်တတိယကအတွင်းအောင်ချက်သတုဒ္ဓကယရဏရွှေကြပိစမနမ၅ကတော့ဘုရားရှိခိုးပြုစုံနမ၆ကလောကနိတိဗျာသလိုတွေကဗလာအမအင်းဝကေပင်ရခေကရေးသွား နာနမခုနှစ်ကြတော့ပရိကြီး73ဆယ်တလုံးလုံးမှာတဆောင်းရယ်။ဒါနမ၈ကြတော့စကားကြီး73နေ။နမ9ကြတော့ရှင်မသီလောသသုံးမဇာ10ရှင်မရထသာရသုံးမဇာ10ခုလေ အဲ့ဒီစေဆောင်တွဲထားတဲ့စာအုပ်ကိုစေဆောင်တွဲဒီလိုခေါ်ရမလားအဲ့ဒါဘုန်းကြီးတို့ပရိသတ်ကိုဘုန်းကြီးပြန်ပြီးတော့နှုတ်ဆော်တာဘုန်းတော်ကြီးရောက်ပညာသင်ကြားရေးစနစ်မမနိုင်ငံဘုရားသာသနာရောက်တဲ့အချိန်ကစားပြီးတော့ပညာရေးဘုန်းကြီးတွေခိုင်းလာတာပဲမင်းစောရစာတွေမင်းတွေမုမသေနာပရိသတ်မိဖုရားတွေတောင်ဘုန်းကြီးကျောင်းတွဲတည်ကြီးပဲမဟုတ်လား မမနိုင်ငံတက္ကသိုလ်သီးသီးကဘီအမ်အေပီအေဂျီရီအောက်ပြီးတဲ့လူတွေဝဲယူတော့အစင်းကြီးတွေအနေကြီးတွေအနှက်ကြီးတွေမှအောင်အစင်းနေအစင်းနေနဲ့ခေါင်းဆောင်ကြီးတွေနဲ့ဝတ်ရုပ်ကြီးတွေယုံပြီးတော့အဲဒီဝဲယူတဲ့လူတွေဝတ်တဲ့ဝတ်ယုံတွေဝတ်စုံတွေကဘယ်ကလာနေတင်သလဲရောမခေခရိယံဘုန်းတော်ကြီးတွေဝတ်တဲ့အဝတ် ခရိယံဘုန်းကြီးတွေကမူလာရန်ကြောင်းထောင်းအလဲရန်ထောင်းထက်တန်းထောင်းနောက်တော့တက္ကသိုလ်တွေကောလိပ်တွေအဲလိုကျောင်းသားတွေဖွဲ့ပေးမိကြတယ်သူတို့ဝတ်စုံကြီးတွေကိုဝတ်ခိုင်းတာအဲ့ဒါတပြေးတပြေးနဲ့ကဘာပြန့်သွားတာခရိယံဘုန်းတော်ကြီးတွေလည်းပဲပညာရေးမှာရှေ့တန်းကခေါင်းဆောင်တွေပဲဆိုတာဒီလိုသိရခရိယံဘုန်းကြီးဟိန္ဒူဘုန်းကြီး อิสลามพ่อนี้บุตติสบุรพตาพ่อนี้พ่อน้อยนี่ก็ตะบะตุกบะตาอาลุเนี่ยปัญญาเยมาชื่อซองปกกุเอ้อดิกะนี่พ่อน้อยนี่เนาะนอกตั้นหยอดนี่ล่ะบาจังเลยสึกขิมิปัญญาตัดตาอันเนี่ยโหลนอกตั้นหยอดมาเอริกะตะเกก็บ่งี้โตมะเนอปะตะกุเนาะเยซันมาเลซันมา ยีซันมาฉีกันပြီးတော့တက်လာတာဒီကနေ့ဒီအဆင့်ရောက်ကဘာဗုဒ္ဓတက်ကသူဘုန်းကြီးတို့ထောင်ကြတယ်ဘုန်းကြီးတို့ကဘာဗုဒ္ဓတက်ကသူမထောင်ခင်လေးကပ်ပြီးတော့ထေရဝါဒသူဆိုရန်ကုန်မှာเนาะဘုရားကြီးများထောင်လိုက်ကြတယ်နောက်ကြတော့မြေကုန်းဆိုတော့ဘုရားကြီးကနိုင်ငံတော်ပရိယတိသာသနာတက်ကသူထောင်ကြတယ် ရန်ကုန်ဗုဒ္ဓတက္ကသိုလ်မန္တလေးဗုဒ္ဓတက္ကသိုလ်စကိုင်းတက္ကသိုလ်ဘုန်းကြီးတက္ကသိုလ်၃ခုထောင်ထားတယ်။ဒလမိသ20တက္ကသိုလ်ဘုန်းကြီးစထောင်တဲ့အချိန်တော့မြန်မာနိုင်ငံမှာ PhD ဘွဲ့ရဘုန်းကြီးနှစ်ပါးရှိဒေါက်တာရေဝဒဒေါက်တာဇာကရနှစ်ပါးရှိအဲ့ဒီနှစ်ပါးကတပါးကအော်စတြေးလျမှာရှိသေးတယ်ဒေါက်တာဇာကရတပါးကဒေါက်တာရေဝဒ သင်္ကြန်မှာပဲပြန်လည်တော့မှုသွားတယ်။ဒီကနေ့ဘဝနိုင်ငံမှာ PhD ဘုန်းကြီးတွေเนาะထောင်နဲ့ချီပြီးတော့ရှိနေတယ်။အိန္ဒိယမှာကျောင်းတက်ဆက်သံဃာတော်ဘာခွန်တရာရှိရရှိတဲ့ပြီးဟိုမှာ900လောက်ရှိတယ်။ပေးကြီးအောင်ပြီးတဲ့ပုံကိုလည်းအများကြီးဖြစ်သွားတယ်။အင်္ဂလိပ်စာသင်ဖို့ဆိုသံဃာတော်တွေကျောင်းမှာပုံရှုပ်ပြီးတော့ကျောင်းတက်ရတဲ့ခေတ်လေးရောက်လာတယ်။ဘုန်းကြီးတို့စထားတာ။အဲဒါကြောင့်
Ella Sanemu Endo Kim Yogo, Matu Town Nine Ye Monastery Education Ha, Tabi Piaubi Irabaga Jando, Mibame Jando, Sadanga, Long Oo Church, Mu Dainam Nini, Ditauna Mujarago, Pamia Lonolo, Congratulations, Bo, Hatli, Congratulations, Bo, Lile, Lele, Degree, Boyo, Gobuba, Angarashimani. พ่อยิรกากูคนเส้นเนี่ยชิ้นนี่สรอนายุพอใบกูพี่ยอดตาไปใครรอเสียจองด้วยดาดีอันนี้ตัวละพ่อนายยังปัญญาติงใจติงยุญญ์นั่นตะคู่ดีกันนี่ที่บาบิเลยชิ้นนี้พ่อยิเสียจองพี่เอาเยียบยาไล่เด้พ่อยิรปริตากะเตียวมายิตั่วมะปะหน่ำพ่อปริตาแล้วเป็นเหมียวตัวเลยเอลุผิดตัวเลยเนาะเอ้อเยซาลายะอุปัสสาลายะติตุปัสสาลายะนมะก็เลยเป็นเนี่ยวยังเปียวบลูบดุสาลายะติตุปัสสาลายะ เอราอุปัสสาลาเยฮอล่ะเอราอุปัสสาลาสาลาอุปัสสาลาติตุปัสสาลาเอรินมะกะลีตะยอดเดกอัลลัพผิดตอนมะกะลีเยอะจองอะยากูกูบ่อยอัลลัพผิดตอนมะกะลีญัสสาพะยากอตระเตยเยมิ้วรอตาวิฐิ เสด็จวันเจ้าใดมานี่นี่ดอกย่อไปมานี่นี่ดอกอายุเอ็ดสองปีสุดเลยกิจสารกูเนี่ยก็พูดถ้าละเป็นอายุมาตุยฮัมยุเลยปัตมะอายุเอ็ดโมนัสเรียนยุคเชียร์ยาเยสเซดาร์เตยอนยุนันจีเอียบอล ยิ่งเสียดายเลยเท่ามาเวลาอามาเยี่ยเลยโลกนี้ดีจังอ่ะอายุเอ็ปไปบ่ตมิโอเลชีเลยสุดเลยเจ้ากูพยอมลูกเอลูกไปทะเลเลยสุดเลยนั่งเส้นงานนั่งเส้นงานนั่งเส้นงานดิลูกไปเนาะอายุเอ็ดต้องบ้ามาหกบุตรกันลีบาพิจารณ์นี่เดียกูไปนะนี่เปล่า นิดเดียวก็ต้องไปไปต้องเสร็จต้องเสร็จลีต้องเสร็จต้องลีไปไปเย็นนั่งเส้นงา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 นที่รู้ตัวเองเอร่าเส้นทางเดียวนี่ละบาจับเจ้าเลยเดินเลยสตูดิโอกับโลกนี้ดีมานั่งเส้นงานนั่งเส้นงานนั่งเส้นงานลีไปไปบ่กูยิ่งทาร์บ่ยืดมามี ปัจจามานะปราสีโดติปังปัจจามะอเยมาปัญญาตัยยะธรรมตัยยะบวมาชุ่มมีดุติยานะปราสีโดดันนะดุติยะอเยมาสีบวายลงโลกอ่อมเยนอกาวเนมาอ่อมเยนดุติยะบวมาชุ่มมีตติยานะปราสีโดธรรมะ ตัดยาเยี่ยมาเดียร์ช้าตัดยาเยี่ยมาภาษาห้าสิบห้าสิบห้าเนี่ยยาวเลยเดียร์ยาเยี่ยมาเลยช่วยอ๋อสะดุดทางเก่งกระไรตัดดีคนนั้นเส้นงานเนี่ยโจโอเบงกงกามาตามมาสอนพิการมากระดูกเงี้ยพิณิการมาปัญญาเต็มเอ สิบวัยเราเดียร์ชาเมโซย์เอเยลงงานมาเอร่าเรื่องเนี่ยเก่งกระดิ่งบ้านจูชิมาเลยแต่โลกนี้ดีมาสุดเลยงานเปล่ายี่ท่าเอร่าจะวิธีนี้แม่เด็กเราจีไปมองก็เอเยต้องมาไปเนี่ยนิดเดียวก็เป็นมาไปเป็นมาเอเยดีต้องเสร็จต้องโดยที่เอเยดีต้องเสร็จลีกาสักเช้าเสกคนที่ แต่ที่อายุเอกาดาเช้าเสกของงานนี้นิดเดียวที่บ่ได้วิธีนี้แม่
Naga ni di si aji garo, nasenga dilu tuare. Era li biobo ya ade sezao biangkaina, bono iyo binyayi jau jau tuare. Hola? Dengene bono iyo binyayi sinyayi sinidi demi ma biangli donga lara. Dengene aye enagama ala ala pekoma. Pagale sodo, dengene aji mede iye, influence po. Ashay awa oza ana makong debu edali ayazia kauna. Era barama ayue. Tauze dhone edema yahan pietare uba sala. Nudom yodo adwiri adari dute dubo, hola. Yesigale bore, yogale chore, dinyale dade, amyoza gale, te danja. Era bene jau yahan weda lele so, jau chari wain lo ure era go se pieta. Dinya da, amyo miya, osa bo, yau cho. Ayuega badama ayue, pabile, jau chari te wain. Era go se nye biro, du yahan weda. Jau chari wain na go gomu yu hu, no se nye de, duro miya. Dengne ke amyo da mi kamya miya ne ro kwa dhavi. Ada juga wine ni le yaujari, huari ka kanan lare yaujari ko belu tu bopak bawa le lu suro, kui kang bopu, lajari wine dulu be, ngada golong tu ruga dah lare tene, ngada apa di adi bini le kana golot tene, agarandang begarandang, balanang abhi nadi dang, agar Go bang duara amawa ma Yoja pion pion yon shiava abhi pong Bira de golo anaji de bapi pido Megaranda aupe duara amawa ma Yoja pion pion yon shiava abhi pong Bira de golo anaji lo pibi nere Imangaya ikana goya gambo go balana Adinya ginya re lumai dengan bina di dalam alam ni dalam ni ni jare. Yesi, na na bauzi na bauzi. Agak logo karena gua bauzi dia dia mah gua bauzi. Tuara gua bah. Mielungan tuan, barai tuan, beleri juari tuan, mieciri tuan. Adem anjing jisiro jisiro tuan, no. Na na bauga bhaatwa, na paji twata. Na khaang bauga. Tobi, chana kuwa kuse twayo. Be bauga, balay yue, be doma matrafu mola. Di te ma shlong thara anji chiri molo, di apok diga anji chiri ji twata be. Upa. Tongtade, ngakana kuga apokdi langkara, hukau nika jek leka. Ero bane dule kwithi kong apokko lada jek telube. Di lada dira loa yaume sobido, akuji chengkata, akuji ka goramita alaita. Goramika yambyu be laita. Ipshetwa. Tami me eri lada dira, yana maji pshetwa ra daun laitong si dire. Mana guna isena iso, di dili lumu lolo. Sabya ke dwara isena lulu jenda lolo, ne jam lala bila jen nire kau nika shidirao. Era ne eri kau niko sipye lo. Chanda ima lusi ga nge. Mana guna ilau ka sabiro, upasala chanda ka twek. Kaso to sumpo mita bita ngan tan chanda ka twek. Zeno jaune ye anau Shri hao to oji te kushi re Praidai Anda wana Baba le Akanda olu adibe ya Kadaba miyasa miya ledega Akanga ya erima nebira erima vethi dhwale Erina mene erito yiga gorma Shri ye de
เอ้อยานนามะนี่ยานนายောက်จ้าดิจ้องได้เดมาลูซีกะรากูช่องโพ้ซอเยมะเนซอซอซอซาบีดอะหรี่โตเดตอตอนี่จาอันดาวนากันดอกูกอดละมินีกะลุงจงเยฉะทาดิงะบิเดลูตะเมนไลเดลูงาบันเดลูโพชอมิชูเทงกวาคอกมะเวนยะ ဘယင်အမိတ်မရှိဘဲတဲ့မဝင်ရရဟန္တာကြီးတွေချမ်းသာစွာနေကြပါစေအဲ့တော့ဘေးမဲ့တော်ကိုမိကဒါယလို့လည်းခေါ်ပါတယ်အဲ့တော့စောစောကြီးတဲ့ဝင်သွားသစ်ပင်ရင်မှာနဋ္ဌသင်္ကန်းလေးခောက်ခင်းပြီးတော့သဘေကလေးရှေ့ချပြီးတော့ဥပ္ပါစာလာသီရိဟာတမ္မာပဝင်စားတော်မူတယ်တဲ့ဘာများလဲ ရန်တာဖြစ်ပြီးတဲ့အတွက်ကြောင့်မို့လို့အဟတ္တလူငါလည်းတယောက်ထဲနေတော့မယ်စိတ်ကလည်းတစ်စိတ်ထဲနေတော့မယ်တူအောင်ပြောတာအပန်းပေါ်တွေကိုရှောင်ပြီးတော့တယောက်ထဲနေတာကိုမှတ်တာကာယဝိဝေကပါလဲဗျစိတ်တွေကအာယုံ ยุบသိမ့်ပြီးတော့တစိတ်သေးနေတာကိုတော့စိတ်တဝိဝေကပြောစိတ်တဝိဝေကကာယဝိဝေကောတိခဏသင်္ကနိကံဝိနောတေတိကာယဝိဝေကဆိုတာကလူအပေါင်းဖော်တွေကိုဖယ်ရှားပြီးတော့မှကြန့်ကြိုလို့တယောက်သေးနေတာစိတ်တဝိဝေကောတိခဏသင်္ကနိကံဝိနောအာရမဏသင်္ကနိကံဝိနောတေတိ စိတ်တဝိဝေကဆိုတာအာယုံ၅ပါးစိတ်ရဲ့အပေါင်းဖော်တွေကိုဖယ်ရှားပြီးတော့မှတယောက်တည်းနေတာတစ်စိတ်တည်းနေတာလူလဲတယောက်တည်းစိတ်ကလည်းတစ်စိတ်တည်းဝိဝေကဒုက္ခကိုခံစားပြီးတော့ဖလသမဘဝင်စားနေတယ်အဲ့တော့သူ့မှာဘာစိတ်ဖြစ်နေတယ်လဲဆိုရင်မှတ်တာလောကုတ္တရာစိတ်၅ပါးအရှင်းပါးတဲ့မှာအမြင့်ဆုံးအမြင့်ဆုံး ရတ္တဘုစိတ်တမျိုးတည်းပဲဖြစ်တယ်။ဘာလဲ?ရတ္တဘုစိတ်ကယုတ်ကိုလည်းမကြည့်ဘူး၊နံကိုလည်းမကြည့်ဘူး။လောကတည်းမှာမကြည့်ဘူး၊လောကကိုလွန်နေတဲ့စိတ်ပေါ်လို့သူ့ကိုလောကုတ္တရာ။လောကရဲ့အပြင်ဘက်မှာလွန်ထွက်နေတာကနိဗ္ဗာန်ပဲရှိတာပဲ။နိဗ္ဗာန်ကိုကြည့်ပြီးတော့နေလိုက်တော့နိဗ္ဗာန်ရဲ့အရာတာကနှစ်ခုခံစားရ နိဗ္ဗာန်ရဲ့အရာတာနှစ်ခုမှတ်တာ။တန်တိလက္ခဏာနိဗ္ဗာန်အစ္စုတိရတ္တံနိဗ္ဗာန်နဲ့နိဗ္ဗာန်ဒီတန်တိလက္ခဏာငြိမ်းချမ်းတဲ့လက္ခဏာရှိတယ်။နိဗ္ဗာန်ဟာဘာလက္ခဏာရှိတဲ့ရဲ့ငြိမ်းချမ်းတဲ့လက္ခဏာရှိတယ်။နိဗ္ဗာန်ကမရွေ့မရှားဘာဖြစ်လဲ။ငြိမ်းနေတယ်။အင်္ဂလိပ်လိုပြောတာ peace and stability နိဗ္ဗာန်ယုတ်တဲ့နန္နေကြတော့ peace ဆိုတဲ့ငြိမ်းချမ်းမှုလည်းမရဘူး stability ယုံနာနေကငြိမ်နေတာလဲဘာမှမရှိဘူးအဲ့ဒါကြောင့်ရတ္တဘုဇိမ့်နဲ့နိဗ္ဗာန်ကိုငြိမ်နေတဲ့ငြိမ်နေတဲ့နိဗ္ဗာန်ကိုစိုက်ကြည့်ပြီးတော့မနေ့9နာရီမှည9နာရီလောက်ပေါ့အချိန်လေးကို limit လုပ်ပြီးတော့12နာရီမျှလောက်သောကာလပတ်လုံးငြိမ်ငြိမ်ချမ်းချမ်းတော်ရသွားနေတာ ဥပ္ပါစာလာဘာလို့လဲဥပ္ပါစာလာဝိမုတ်တိဒုက္ခပရိသံဝေရီဝိမုတ်တိဒုက္ခဆိုရဲသင်္ကတနေမှာလွတ်မြောက်တဲ့အရာသာတန်တိဒုက္ခပရိသံဝေရီငြိမ်းချမ်းတဲ့ဒုက္ခကိုခံစားတော်မူလျက်ဧကပါလင်ငေနာတင့်မလင်ခွေတခွေရဲနဲ့ နေသိန်းသောတန်ရွဲ့နေတော်မူသည်ဟောသည်ကောင်းစွာမသွင်းဖြစ်တော်မူခဲ့ပါပေသတည်းပရိသတ်ရဲ့ပါဒုက္ခလဲဆိုတာပြန်မှတ်တာဝိပௌတိဒုက္ခဘာပါလဲကိလေသာရဲ့နှိမ့်ဆက်ခြင်းမှလည်းလွတ်မြောက်နေတယ် ယုတ်တရားနန္တရားတို့ရဲ့နှိမ့်ဆက်တဲ့ဒဏ်ကျက်မှလည်းလွတ်မြောက်နေတယ်
The bliss of liberation. We mouti dukkha go khansa mi lo. Tayau tayau lu le tayau the sai le ta sai the ni ni da. Lada ri go shao na bo bya adibe ga lo. Ai lo ni ni lai da ma le 9 nai yi law ga. Nya 9 nai law thi nya 9 nai so chang de lu ma la do. Ai ri ja ma taman pa pyo chang pya. ညာအောင်ဆရာကောင်းတာတခုကဧကပလင်္ဂိနဆိုတဲ့ဒီစလုံးတမလင်ခွေတခွေတဲ့ပဲတဲ့မနေ့ကုနာကြီးမှာညာကုနာကြီးမှာတမလင်ခွေ7နာရီလုံးလုံးမှာတမလင်ခွေဘယ်နှခွေလဲဘုရားဘုန်းကြီးကတနာရီတနာရီသာသာလေးပြောမယ်ကိုပရိသတ်ကိုကကိုရေးထားငါဘယ်နှခွေလောက်ရမလဲလို့ ဘုန်းကြီးတော်ကုသမဟာလာနှစ်ခွေလောက်ရသွားပြီခေါနနာကြီးကနေကားထဲမှာကြီးပဲညနေဒီမှာလည်းဟဲ့လားငါးနာရီလောက်မှာရောက်တာနာရီပေါင်း၁၂နာရီလောက်မရှိတော့မရှိဘူး၁၇နာရီလောက်လုံးကားထဲမှာတကားပိတ်ခေါင်းကလည်းကြီးတကားပိတ်မောင်းတာပေါ့ဘာကြောင့်လဲတန်းထုံးဆိုတဲ့ကောင်တွန်တရာကောင်ဆိုတယ်လေ ညနေမှာပါပါကုရပြည်တော်စုလမ်းမကြီးတစ်ချောင်းမှာဖုံးလုံးကြီးများနဲ့ဒီလိုဆိုရမယ်သခင်ဖြစ်တယ်ဖုံးလေးတစ်လုံးလုံးနဲ့ဆိုတော့တကားပိတ်ထားတယ်အဲ့တော့အခုပလေးမမနေနေဘုန်းကြီးကတော့အိတ်ချင်နေတာခဏလောက်အေးလေးအောင်ပြီးမှပြီးတော့မပြဟောအဲ့ဒါခွေတော့ဘုန်းကြီးတော်ပြည်တော်ဟုတ်လားမခနိုင်ဘူးလေနော်ဟိုကလည်းလုံးမြောက်တော့မူကြပြီဆိုတော့တခွေပဲ အဲ့ဒါညနေစောင်းလို့နေဝင်သွားပြီလို့ဆိုကြပါစို့ပြိဿကြီးမြန်မြန်ပြီးကြရင်မနေ့ကနေညနေချက်ချင်းရောက်သွားနေဝင်သွားတော့မှတောအုပ်ကြီးတဲ့ကိုဘသူလာလဲဆိုတော့မန္နလာတယ်ဘသူလာတယ်မန္နဆိုတော့နတ်ပြီးချောက်ထမှာနော်ထိတ်ဆုံးပရဏိမိတဝသဝတိအဲဒီကနတ် ရဲ့မိတာဝသပရိသေနတ်ပြည်မှာနတ်မင်းကြီးတို့သူမဟုတ်ဘူးတတောင့်တနေရာကနေသိုးသွားနေတဲ့သဘုံနတ်ဆိုးကြီးပဲအဲဒီကောင်sorry အဲဒီနတ်သားကြီးလာနတ်ပြီးတော့တောင့်တဲ့အယောင်တွေလွတ်ထွက်လိုက်တယ်လင်းလက်ပြီးထိမ့်သွားပြီးတော့မှရှောက်ကြီးတော့သစ်ပင်ကြီးနေသစ်ပင်ကြီးနေမှာရဟန္တာတွေရဟန္တာမတွေဘာလို့နေဖလာသမပဝင်စားပြီးတော့ငြိမ့်ပြီးတော့ထိုင်းနေတာအဲ့ဒါ ဥပ္ပါစာရာရဲ့အနာကိုသူရောက်ရောင်းလဲရောင်းရောင်းကြည့်လိုက်တော့ဟာအသားရေကလည်းကောင်းမျက်နှာလေးကလည်းချစ်စရာရုပ်ကလည်းချော့အရွယ်ကလည်းငယ်တော့နောက်ကကြည့်အာတော်ချိုးစိတ်ကြတယ်ရှေ့ကကြည့်တယ်အပြည့်ဖြစ်တယ်မင်မောစရာပဲမနဒီကောင်လည်းလက်ဓာဖြစ်သွားတယ် ဒေကကြည့်လဲနောက်ကကြည့်လဲရှေ့ကကြည့်လိုက်နော်လဒကိုယ်ကြီးပြောတယ်လေရေကြီးတောက်ရင်မြင်ရသလောက်ပင်လဲတိုင်းသေးဘေးကြီးတော့သာလို့ရေဒီကနေ့ကြည့်ကြည့်ဟာချော့ကွာတလောက်ချော့မလှပ်ပါတယ်ဒီမိမတယောက်မင်းနဲ့ကြောင်ကြီးတောင်းအောင်ရိတ်ပြီးလက်ခေါက်နဲ့ကျန်းကျန်းလေး လက်ခေါက်ဆိုးဆိုတဲ့အဝတ်ကျန်းကြီးတွေဝတ်ပြီးတော့နှကမ်းကြီးတဲ့ခွက်မင်းကြီးတဲ့ဒီနားလာမှားတယ်မသိဘူးဒီမိမကိုဖျားရောက်သိမ့်သွင်းပြီးတော့နှက်ပြီးခေါ်သွားရရင်တော့ကောင်းပါပဲလူသားစင်စစ်ပြည့်တဲ့မိမတရားကိုနှက်ပြီးခေါ်ပြီးတော့ကာမဂုဏ်ပျော်မြူးဖို့ဒီမာနစိတ်ကူးတာအဲ့ဒီလိုစိတ်ကူး ကဘာမှအများကြီးပဲဘုန်းကြီးတို့ဗမာပြည်မှာလည်းစိတ်ကူးလွဲတဲ့လူတွေအများကြီးပဲအဲဒါကြောင့်တဲပြည်ကိုမွဲနေတာပေါ့ဗျာစိတ်ကူးတွေကလွဲတာဟုတ်အဲ့တော့ဖြားရောင်းတဲ့စကားငါဆက်ပြောမယ်ဆိုပြီးတော့မန္တကဂါတာပုတ်တွေရွရွပြီးတော့ဖြားရောင်း
Dawarinasa yamasa dukti nasa bi dewada. Nemanaradino dewa ye dewa wada wadino. De dusaida bani dehi radai besa nubodadi. Mana biore zaga. Chenama ubasala. Dawarinana sora shire yama sora shire dukti da shire. Nema naradi nabi surashi re bra nemi da wada wadi nabi surashi re. Sadomare nabi go dute mabiyo. Mabiyo sadomare nabi mabiyo dale. Sadomare nabi suraga. Lobi ne dhzate dhchate. Yoga zori bhoma zori bhobya. Tori dauni ma sadomare nadi ga nijara. Duruya sise ga yanombi mishib. Lure thaunyare, kongon saunyare, tamuire, tamphare, so that's rumare nama, ship. They made a way yale dana, the thing of Bimanilo Panzimbi to Edipo Mana, Limiani, Nijada, and I eat down here, Kamago, Miwajan, Tapajan, Drushi. But if I need a chair on my hands, a lambi, the big of Lera Mola. Ari yoga so baby bela, no? Saya orang ni orang demlo, di dalam jisim jadu so, oh leh lagi deh, biasa tu penili. Jono jadi leh leh guna jomi ngah yoga so baby bela. Enaja, lobi ni tadi macam tu re dua jamur, dah tu tempe biar, bega sabio, dah baru ini dah sisi ngah sabio. Elam Yeshua berkata, nanti nan najangan mana sisi kanzabu, nabi pihce ne yoshe ne surah sekong, bama mabu ne mencece yoshia, lobi lobi apa? Obegolabira kamali cajori, mana lu agau niaga? Jepang bi lai me surah seta pamsi no. मेरे का तबीये वैसे पासपोर्ट है सेंडेन लगवे में वीजा है सेंडेन लगवे में लेमियां ले माले सेंडेन लगवे में हो जा डला डोला तदाउं ना साले या उम्मे सोये कहें उबेंगा उबा साला रो भाबियो में सोएगना ने कोलों बाबा में आरा रीले मियाना बीले Mereka miring, air luar ni melayunya biru, yosa kaya ada, tapi kita mereka tu miring. Mereka ini kebab ini biar mereka duga hari pikunya. Air aja, hobi kita mereka tu miring. Dah, mereka miring tu special le cahdi ni ya. Piyang dahing beridai, mayu hibu. Kau yang nama ni kau betul piyang ni dah le. Mana biaya ni ni? Bodoh senego mana lu agam mabione, no? Amashone mune down ni ni kau ni kau ngah kaji tau kau ni onsi bila degolong seni dini awi bi. Dolar ni aje town he dah lah biaya ni dia kamali de mababu macam ni padam aw. Enarai kau tu bila dri thabo lo ni bi kawama. Miodari lewe hela cijong biene yamsa kani yare. Amyotamiri birizabjene yamsa khaniyara didem biga amyotamiri. Deyobji male miyajibhe, India male shire, la yoriyabhe ma Hong Kong ma, Japan ma, miyajiyako, doka yako nya. Era ya amyotamiri ito special lecha, miyamiya lara ko bhoja jesu dinne da. Special issue poli yuito kuta. Dāvarīnāsā yāmāsā dhūtītāsā bhi devatāni manaradīnā deva ye deva vata vatīnā Nābhi ngātā sīsēni mīśyapvē kaunē kvā Ājēne sūrē sīkhlītā mūjāmā Minu ngātā dāvarīnāyā yāmāyā yāo kodamīmē Thay dāmjītē brādī mītā vata vatī lāshēnēvē lāyāt Shayao ne zaga ne achei nye hi pyo ne Uba sa la ga
ရဲ့ဒီမှာဂျာမန်မကနေပါနေပါနဲ့ရက်ဘောစိတ်ကိုတမာတိနဲ့ချီထားတယ်ဒီလိုမဟုတ်လားအဲဒီလိုတမာတိမျိုးကိုဘာနဲ့လိုသတ္တဝါပေါင်း၈,၃,၀၀၀လောက်ဝိုင်းအော်တောင်ဒီတမာတိမပြတ်ဘူးဒီလိုမဟုတ်လား stability of the mind စိတ်ဓာတ်ရဲ့ခိုင်မာမှု အားလုံးစိတ်ဓာတ်ခိုင်ဖို့လိုတယ်အဝေခလေးမင်မောလို့မုဒကားလေးမင်မောပြီးတော့တိုက်ကလေးတဲ့နေရာမင်မောရင်ခံရတတ်တယ်ဒါတွေအားလုံးသတိထားအဲ့ဒါဥပ္ပါစာလကစိတ်ဓာတ်ကခိုင်းနေတော့ဖျားယောင်းတာလဲမကြောက်ဖျားယောင်းလို့မရတော့ချင်းချုပ်အတန်ဆိုးကြီးနဲ့နေဝေနာကပ်ပြီးတော့တအားအောင် သမာဓိပြတ်သွားအောင်ယုတ်သွားအောင်စိတ်နှောက်သွားအောင်မနအော်ကြည့်ဒါလည်းမလှုပ်အဲ့လိုပြန်ရောင်ရင်ချိန်ချောင်ရင်ပြန်ရောင်ရင်ချိန်ချောင်ရင်အချိန်ကဇောကြပါစို့ဗျာညာကိုနာရီလောက်ရောက်သွားပြီပေါ့မနေ့ကငါသူသတ်မှတ်ထားတဲ့အချိန်ကိုရောက်သွားပြီစိတ်သွားအဲ့ဒီတော့မှဘလသမာပတ်ကိုယုတ်သိမ့်လိုက်တာ Series of Radha blood consciousness go yap yelay. Radha bose ye se dani go yap le yelay yo. Poman pi yo pi se se di pian pola. Mian di se jadi se di pian la. Neiman le kwe doa. Mian di se jadi se di pian pola rom. Mana ye dani ga dai so nare wala. ကနုခွာယမနုသောဝအမနုသောဝဒေဝဝမာရောဝငါနေနေကနာကိုတွန်းအောင်းနေတာဘယ်ကောင်လဲလူလက်နာလက်နဂါလကလုံးလက်ဂုံမာလက်ယက္ခလက်ဘေသတ္တဝရဲ့ဘာသာများလဲလို့ပြည့်စွက်ခံတော့ဆင်ကျင်ကြည့်လိုက်တဲ့အခါကျတော့မှမာရောခောအယံဘာပိမဒီသံဟာတော်တော်ရုံးမာတဲ့မာနပဲ ပါရီပြောနေတယ်လေကြည့်လိုက်တော့သိသွားပြီ။နတ်ပြည်ကိုခေါ်နေတယ်။ဘယ်ခေါ်လဲ။အဲ့ဒီမှာဥပ္ပါစာလာရဲ့တုံ့ပြန်တဲ့အပံ။အဲ့ဒါဟာအလုံးဆောင်သွားရမယ်ဆောင်ပုတ်တွေဖြစ်ပါ။ပါပိမယုံမှာသာသောမာရဟဲ့မယုံ။သဘောလောကလောကကုလုံးမှာဘဂံပိတော်တုံလှုပ်နေတယ်။ သဘာလောကလောကကြီးတစ်ခုလုံးမှာအတုဝတ်ဒီငြိမ်မှုမရဘူးတလောကလုံးမှာပြိဿရေဘာဖြစ်နေပါသလဲတုံလှုပ်နေတယ်တော့ရှိတ်ကသဘာလောကအတုဝတ်တလောကလုံးမှာဒီငြိမ်မှုမရဘူးလောကဆိုတဲ့စကားပြောစရာအများကြီး သောကုလမှတ်လိုက်ဩကာသလောကဘာလောကနာတကသတ္တလောကဘာလဲနာတပြောကသင်္ခါရလောကဘယ်နှမျိုးလဲရွတ်လိုက်ဩကာသလောကတတ္တလောကသင်္ခါရလောကဒီလောက်ပဲထားနော်ကာမလောကယူပါလောကအယူပါလောကဒီလောက်များတာတွေပြောတော့ သဘာလောကလောကကြီးတကူလုံးမှာပကံပြီးတော့တုံလှုပ်နေတယ်လောကကြီးဘာဖြစ်နေသလဲတုံလှုပ်နေတယ်ဩကာသလောကကိုကြည့်ပါပရိသတ်ကြီးမြေရေရည်ရေလေရေရနေရေလရေနက္ခတ်ရေကဘာလုံးကြီးရဲ့အဲ့ဒါတွေငြိမ်လားအိုး အီရာမှာငရဲလှုပ်လို့လူပေါင်းဘယ်လောက်သေးတယ်တရုတ်ပြည်မှာငရဲလှုပ်လို့ဘယ်လောက်သေးတယ်ပြိဿရေငရဲလှုပ်တာဒီခဏခဏကြားတယ်ပေါ့ဩကာသလောကဆိုတဲ့မြေကြီးလှုပ်တာနော်ဘာလှုပ်တာလဲမြေကြီးလှုပ်တာတွေမကတော့ရေတွေဟုတ်ကြိမ်လားအဆိုးနာမြေဆိုတဲ့လိုက်တာအရာဝတီမှာနော်2008ကအဲ 2018လောက်ပါလောက်ရေလောက်မိတော်ကြီးတွေပောက်ွယ်မိတွေလှုပ်လို့တောင်ပေါ်ကချောကြီးတွေပြောကြလာရွာတွေကြီးချောထဲမှာမိလောင်ပြီးပြည့်စည်ကုန်တာ
Indonesia, Japan, Philippines, Madalomola. Yere lemonyemu, le lemonyemu, Mountaine, Telo, Dijara. Me, ye, le, me, le, who's a long bridge, bells and yay. Abbey, men, logama, delegu. Narema, or deliva. Any leva, hanje, nini, alum, nikona, mo. But I want is a wire. Daniva, nini, alum, babile, nikone, duka, within a pobia. Leva, hanje, many usura, and the bay, and the duka, within a chechen, bionne, mola. Dukane, duka, leve, biamia, and lam, bionne, needed, yella. Nadibia had a sick legal and Nadibia Manebu Kanado Kanya Bongade the Bongyo. Do not as a do your Doraja Ayo. Doja Demu Long Dua de Yuan Long Le Lugado Yinda Sigaro Aimani. Dilamola. Chubis Raji Menshira. Doja Gimia de Yagosia. Luga Yinda Siga Aiman. So yagi miya de yagin wa tamogin hogin yagi miya. Shoumisaro, then I went to Yamasa Biro. Yagi de go so mara. When you got chow, ma biro talaida. Yaba biro, hey, Uyanidra, me ba mamile, dvido, kabyada bo malaide miya. Ba malaide, sir, da malaide. Anabana shunimya madara omuja mea gabiala madha uwa. The bilo ache jene men shau bioda dere. Era biola ikwa. Era digani biola bawe. Doya gimia deya gosha. Luga yeda seka eima. Doya gimia deya gengwa. Tabongen hongen yogi. Nya, same thing in a young liver, no? Now, the Via Javi, Mani Vulivia. Why am I a pain upon a muscle? Buy my Mani Vulia, no, Mibo Jang Yachin Yak. Nedding and Loda Lee, Shusel and Neri Talu, Maya, who sang more Yachin Yak. And I think Hara Loga Sure, Mian Levi Dangi Levale, the Low Lope. They got a long as so that six it they did let the low low bed, the low mola. Oga than loga ye gila let Irangale, low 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 low, Irakale, low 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 low. America let Jainem Aumine, a long pump you do that day, the amount takes over, then be gila good, lonely the mola. Pagus and so that Gabri Lumeli, Bemu, Bido, Yana, Gopalega, Taina, Lelo, the Dorelli. Mere devi lo subira gusana biani re dilo mola lo me tamada du lo me du belo lo theya ma ma ti bu ai kaung ai me byo bu kaung mwe re phyu kaung mi obama la yin me ji bon ya ra twi bu re me me ra ma me ba bu hey president obama our country very old obama do them you got the owning. You are Obama. Please try to create to be new Obama. Do them you go, Bamanenga, a thick thing on me, then I am Pansin Pisa Maguala, Dali Pipio later. Let go deep here, ye got ego. Hola. And I do my daddy, eh, very day. Do down my ya, if you are the little look with Mola. And I have that one longer, you live at the Gaban Long Nays and Sanabia or he, Juicho Downsu, that one longer you on Yaina Yaina. They got a loga, put down so they have ya. And I have been longer yet, the Lolo Pinny that they were thinking that you be not. Chibiama, Zabimbia, Dalamia, Jide, Kandarega, Yodia, Nandia, Namaya, Loshamu, Mi Aungi. Me of the Pane, Slochare, Gabarega, Lumia, be madame. Elamola Uba sala, Bian Bioraga, era. Baba laga laga, ye de Hulonga, Bagambida, the low low bear.
Economic war, Sivai Loga, Nyena. The dollar, the town, maybe we go to town Jodavi. Adelau Benale, no? The Chamian, you had a long look in it. All I did get one, Nanga Loga, Nyena. The Dow saying, you go by Nibi, I go long look your opinion, eh? The Gulong, my bagan be don't long need it. Shivai loga, lululube, nengai loga, lululube. See ye see yari lebe, manye muri. Any day, bada yi the mariga, we lota, she did it. Bada yi loga, galebe, religion, bada lululube. Hola. And a lot, lushani, loka, na same way as abu, budule. I love Eddie at the lena, jindomu, tato maribia. Low, Kama wadra dewa loke do chongya do nabi do na angadi. Sing dancing on nabani dimi mawenzabu nabi chota pipo ya nga sing mawenzabu. Yada yadame ni bane jene bama bakan bidan dong lo chinti nadi da zoda zi mishi bebu. Ni banga da dong lo chinti da la. Ni banga lekhana biopi bile. Bandi ya isu di ya. Bye bye. Ine. Nibama bane vasile, nye chen na ye, di nye na ye, yo bane ba. Be loga ji ji, lu loga na loga, bima loga. Be dan bi ji ji, nye chen chen le, mashivu, di nye chen le, mashivu. You don't know? Ena jan loga de nga simu en zabu kwa. Longodra, Niban yet, Din Yin Jinne, each engine de Mabe, Nasewin Zare, Mana ye. De Ubasara ye appe. Along ye dime, Sewin Zazi Jemare, Digre, Tedo Mare. Ubasara ye, Naga, Lai Bido, Gentoma. Nadanga Babi, my own Mazala Mara, him, my yo. Tabalogologaji de Kulauma. Adi bido. Adwen lailo lao nere. Taloga loma babi nere rele. Adwen lailo lao nere. Ando dehena daba wada logo. ဖွဲ့ဘုံကမီးလောင်တယ်လို့ပဲဖွဲ့ဘုံကမီးလောင်ရင်မီးရောင်မြင်သလားမီးကိုလည်းမရှိမီးရောင်လည်းမရှိဒါပေမဲ့အထဲတော့လိုက်လိုက်လေးလေးလောင်နေနော်တခါတခါမှာမိသားစုတစုသုံးမဟုတ်အဖွဲ့အစည်းတစ်ခုနိုင်ငံတနေငံအပြည့်ကြီးအဝေးကြီးရယ်လေငြင်းချမ်းတယ်လို့ထင်ရပေမဲ့အထဲမှာဘာဖြစ်နေ ไล่ไล่ပြီးတော့လောင်းနေကြတာမိကိုနဲ့မိအောင်မထွက်လို့သာအကုန်လုံးတော့အဲမှာဘာဖြစ်နေလောင်းနေအဲဒါကြောင့်သဘောလောကလောကကြီးဒီကုလုံးမှာအာဒီပြီးတော့အတွင်းလှိုင်းလို့ဖွဲဘုံကိုမိလောင်တယ်လို့လောင်းနေကြပြန်တယ်တသမာလောကေသူလောကကြီးတခုလုံးထဲမှာအဟံငါးသည်နတ်ပဏိတိမိစိတ်မဝင်စားပါဘူးမေချံငါးရဲ့စိတ်တန်စိတ်ကိုနတ်ပဏိတိမိမဝင်စားဘူး ยะถายะตะเมนิพพานะจินิพพานมาอาดิปิฏาอตวินไล่ลောင်เนโซรานัตถิไม่ใช่เวบุนิพพานมาอตวินลောင်ดะล่ะเอราญาตัตตะตะตะเมนิพพานะอตวินมีดิญิ้งพี่เดนิพพานะเมชังงายะไส้ตันไส้ก็ปณีเรมีญุไคฑะเรยะโลปาปิมัตตายุมมาซอซอมารัตตะมัมเมอะ อวาสกรุณาชื่อชูฮ้อเปียรอมูแก่บาเปะตะดี
Uma salaya apiegu na bampi dhabi di. Daloga loma lo lo ya ya apienere di nye mu mayabu. Nemangaro di nye nere e chani. Era jaloga ji nga sebo ezabu menabi jauda nga malaybu malaybu. Di nye ndo nema mabe nga neme. Na nama nega loga ji de kuloma. Each hand at the yabby me, point me lobe, a drink like beat of body pity. Down the jarre, and don't dada rather eternally bunny. Never got a drink media going, yang baby. Hola? Era young, never may say wins out a mineral logger, a drink like long neck of Abu. Now say wins Abu. Next chap, you be beat up? Now they got number though. Babi mayo mazala mara he mayo dabo loga loga ji de gula ma. Besali do, domi laundalo alayanda biyam yonda hong hong ne daulalo nini jare. Dalaga lo yankama bami lo laundarele, domi lo launde. Doma mi launde zoye, ashiga leda anauta kwenlo. And now God laid that a shade that went low. They being hanging at the long the lobe, Gigi Rigo, love you down. They being a chalk lady long the lobe, a zoe leve, long daughter. Gabaya, the Rene Pali, DVD body. They being so yiddy, pyong pyong pyong, and long you jar at Rita Mola. See cane, long the la, see me, come me, long the la. Both in your lady, Pag lady, down the low bay, Brida, you put it, but that delay long kaya. Young lady, me long kaya, the low bay, the many lemma bina, long bina, bemola. Kabama, any low bay, Gunaga, Jamniga, and you the meji, pure the low bay, no? See me, come, see me, long be so raw. Yokcha, may, makali, luji, pudra, medila, macham, brida, see me, come, a colonti, haramola. Those that are choked on young Jari, the Mosoma, those that choked them. Hola? Era, me long, Hola? Yanda, yanda, me, neva, ne, je, neva, ma. Ando, de, hana, wa, de, ma, lam, jin, di, lagam. Bahida, de, na, wa, bien, be, lam, jin, di, lagam. Nadi, de, zo, de, zi, me, ji, bebu. Neva, jara, de, ma, le, nye, ne, a, bien, ma, le, nye, ne. De, yo, bien, ma, de, neva, ne, me, janga, ya, se, da, se, go, bani, de, vinyo, ke, da, re, yellow. Ubasara diri bikuni, ubasara diri bikuni, marada mameha, wasa gruna, she, you hope yaro, mukebabe the dee. Mino gabaga, bieme, malasime, game, launire, loba, mire, laune, doda, mire, laune, dilo, dili, leve, breda, inalebu, nobody, no? Era no nama liga babshi lelo suro. Babi mayo mazado marahe mayo. Taba loko loka jitaku loma. Badu bida akhori dva nire. Tala kalang babshi nebhyanle. Akho dva de. Lai ne adwin launde lo mabiyogu. Ho ne abien lau ne lo mabiyabu. Bari go dwe ne le akhota lulu ta ne kabaji ma. Oyiro dekadeka ne gemai. Gaintao ma pojashe zeri roji bogo ya ka ya kwa. Zeri rama ashebe yebi. Daunanyi iya vari mra pura jo bir hobe jila ye memyo te tare lama le. Kangema migo liri lulu ne tuyan. Miyo no mamiyamu brindai.
And I got him a daddy that Migo Jibi or Kaman Jibi. A boy young, a coco outdoor Emma. Outdoor Emma, Babia. Lowney, a pin, I need to come on Yara Mola. Yangama, Gaba, Lokama, no? Time be a Lidima. The whole home, same me, Delta, Matuya. Time me a coat when it is a lady, come on Luya. I go to any lago, tell Jamie, and they might allow me to come out. And I saw the Boga, the Akota Zura, Bob, the other Lelo solution. Meet out Gora Breda, no? Monoga, me. Yaga, Nala, Moha, Dauta, Bura. Kayaga, me, so we are doos ready. Was he can me, so they doos ready, and be a met Twelarago, and be a meal of Bura. Neloda, and my Yaga, Noda, the Gay Aunago, a dream meal of Bura. Go a coach out of Babio the Lenners of We Dead Domba. Vale? Kama We Dead, Biabara We Dead, We Da We Dead. Kama We Dead, Sivan Yido Yadu, Ana Pama Kisa, Zanimia, the Mida Kisa. Tweet, tweet, Bido, Danielo, Amen, your jarred duty, Nangama, Blom Yamale. No? Now we are here, they are the Buba letting the tweet, tweet. Jogawa Bula or Lebon the Moon and Mako Malu Dwee Dwee Molly Lana Molly Lana and Mojo and Miki and the Lova Moda Limbo. Elo Mayago. Era Kunota. Majina de Gisari, Deniano, Iare, my dear, can do it. Don't be a Dabia, take cable Gisari, Deniano, Iare, my Molly Lana, do it. Kama, we dead, Yavara, we dead, we that we dead. We did though my Donyalo aim at your Tini Ragu, Yora, Barele, a Kori 20. Hola? Baba laga laga ye dagulama, but do be dog. Come up, Yavada, we did though my things at the bien. Aim at your love, our Sama, when love, a dream, ne cello. A Kori 20. And I young yada yada many body, Jenny Mama, but do be done good to a chin the nutty, the daughters of Maji Babu, neighbor, my quadra de Zorachi de la. With that name, Guavi, by Jamila. And I got that sort of a cogo, tapoya. Anna banana de bawe, daba, with that go busy, Raya. Pay up, beta. And if we did the name, we don't name the Buya and Alone. The Buba let them in the Bible, luckily, didn't have. But let la a in it. Whether not allow a light body, share the mother in Biadare, a layout body. Bible, luckily, didn't have Begley, a bona bin, a leave money in Lever, dear who are the one. And I'm a mover and Navid Nadibia, the Dika, money in Lever, a chini penny that really will go. A don't challenge down there, we did the name of the Ula. Oh, Jay that the Saini, Shiva, Revia, Jay of the Bido, Chandas, Asian Ninja was the boy of Brazil. And now we did the Jaini, the name of Bengase Winsade, we did Thangyan and Loga, Gungase Moinsabu. Upa sala, pure loga the bobbin. Loga ye don't know near that dingy mumishibu. Loga ye do my lele lele down near there. Loga ye be my let domi to the ho ho down near there. Loga the gulo babina, good the lulu tadi. Ereja luloga, your naloga, your nasimo in Zabu he. Neighbor may not say with that eh. Uba sala ye apiego jaro. Banaga cholo le maya. Cholo le maya. Ime maro qua. Cholo le maya wu. Cholo le maya wu. Bianame kaumare. So we da manaji duslo tada. Ayawne kolo. Yote. Ado wa doji de du sona ka la runga. Look at it ayawne. Ako piao lo doji maung duare. Doji maung duare. Chima manaji piao duare. Any doma ubasana gaha mana bibi ve ladai bibi. A shame allow she be led ubasana gaduna yi jiro ha shenai don't quay be woke.
อุบาทัยဖြစ်သွားပြီတဲ့အချိန်တွေလုံးကောင်မင်းကလည်းပြန်လေမပဲဆိုပြီးတော့တပိတ်ကလေးသင်္ကန်းလေးထမ်းပြီးတော့ဥပ္ပါစာလာလည်းပြန်ရောဟိုဘင်းကလူတွေလည်းပဲပြန်ကြရောပေါ့ဗျာဥပ္ပါစာလာသုံးရတဲ့လောကရဲ့သဘောလက္ခဏာဘယ်နှပါးရသမ္မာလောကောပကံပြီးတော့ ตัมมาลกะปะกันปิโตอัตถุวะตะโลกะลงมาต่องหล่นในเดตีญญ์หมู่ไม่ยะบุตัมมาลกะอาดิปิโตตะโลกะลงมาต้วนไล่ลั่วต้วนมีดิหลောင်ในเดต้วนมีสุราคิเลสตัมมาลกะปิสลิโตตะโลกะลงมาเปลี่ยนมีดิตะหงหอต้องมีหลู่หลောင်ในเดเปลี่ยนมีสุรากามกุง ตาบาลกะตะโลกะลงมาบดุปิรโคฤทั่ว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 ฤทั
ဒီမှာမိသွားတွင်လောင်နာလည်းမရှိဘူးဘာတို့ပိတန်တရားခိုးထွက်တယ်ဆိုတာလည်းမရှိပဲဘူးတသမတ္တောဇာတတသမဏိပန္နတုကေသောတွင်မြေပြင်းမိငြိမ်ပြီးတော့ငြိမ်နေတဲ့နိဗ္ဗာန်၌ဟံဃာတိပဏိတေမိစိတ်ညော့ထားရရဲ့လို့မာရသာမမင်းအားကြာကြတော့ဒီစောက်ဆိုင်မရှိဟုတ်တယ်မှန်စွာဖြေကြတော့မူလိုက်ပါပဲတည်း Hello, I'm ya way bido. Oh, you know, can I be so ya like so? Shambia, the Dadi La Saga Benya, Live ya Dodia, Aji Ambia, Tashi ya Bagondo, Yadavi Dado, the Dama Dombia. သာသနာတော်ပြန်ပွားရေးကိုရည်စိတ်တန်၍ဤနိဗ္ဗာန်မြောင်းမှန်လျက်ဓမ္မသဘင်ဆေရကြကဤနိဗ္ဗာန်ဘုရားရှင်တော်အားဓမ္မဒါနာ တရားအလုအမြိုက်အလုပေးလူပါကုန်၏ဧကမုသည်သစ္စာလေးတံသစ္စာလေးတံတရားမှန်ကိုပိုင်းခြားခြင်းတည်းသိမြင်ဘောဓိဉာဏ်ဤအထောက်အပံ့ဖြစ်ပါစေသတည်း ဤကောင်းမှုကုသိုလ်ဘုဂောကုသိုလ်ဘုဂောသုံးဆက်တပုံသုံးဆက်တပုံရှင်လီကုံသောရှင်လီကုံသောနတ်လူပြမသတ္တဝါပေါင်းတို့အားသတ္တဝါပေါင်းတို့အားအညီအမြဝေငှပါကောင်းဤသတ္တဝါတို့သည် ဤကမ္မကိုကြာတိကြာ၍အမြရ၍ဝန်သာကြသည်ချမ်းသာကြသည်ဖြစ်ပါစေသောကုသိုလ်အမြအမြအမြယု Kuda Amya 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 Yuda Mujabagola